Lendu Chitune, Lanque Piano, a chitta twinny be pitted, Nemedi, time in the me. Rhythmia alome minglavashe. Ashan's tiny upish cane be up, Yale to the libarishe. Dini maro, Tayanubinalo, Gaga, Sewinsasia, Gaune the Rinderbo Tango, Tensabito Mapia Bari. Eri the ringaro, Lendu Chitune, Lanque Piano, a chitta twinny be so rare, time in the me to Utang Mapia Bari. Eri minimi yet Nemegaro, Plain Chaman Pia Bari. နောက်ဆက်လေးခုနဲ့မှာထွက်ရှိခဲ့တဲ့ဒီဂျစ်တယ်ရီယိုရှင်ကိုပြည်သက်တီကြည့်ဘူးကြမယ်လို့ထင်ပါတယ်ရှင်ဝီလန်ခေါင်ပြားတဲ့တိုင်းနိုင်ငံရဲ့ရှေးဘော်ယွာလေးတယွာကဆရာနဲ့ဆရာမတို့အကြောင်းကိုရှိုက်ကူထားတဲ့ရုပ်ရှင်လေးဖြစ်ပါတယ်ရှင်ဖရန့်ချာမန်ကတော့အရီဇလန်မှာခေါင်းဆောင်မင်းသမီးဖြစ်ပါဝင်ခဲ့သူဖြစ်ပါတယ် တမဟုတ်တချောင်း940ဆတေမာလာ59ရက်နေ့မှာမွေးဖွားခဲ့ပြီးတော့အသက်က40ရှိပါပြီ။သူမရဲ့နာမည်အရှင်ကတော့လိုင်လာပွန်ရာဆက်ဖြစ်ပါတယ်။ဖရန့်ချာမန်ကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်မှာပဲ ကလိုဒီယာတက်တဆာတိဥဆောင်တူဖြစ်ပြီးတော့ထိုင်းဥရောပသွေးနှောဖြစ်တာကြောင့်တမူထူးကြတဲ့အလောက်ကိုပိုင်ဆိုင်ထားသူဖြစ်ပါတယ်။ဖရန့်ချာမန်နဲ့ကလိုဒီရောကတနေ့ခန့်အတိမိတ်ဆွေတွေဖြစ်ခဲ့ကြပြီးတဲ့နောက်မှာချစ်သူတွေအဖြစ်တွေ့ခဲ့ကြပါတယ်။မိဘတွေဘက်ကလည်းသူတို့နှစ်ဦးကိုကြည်ပြူလက်ခံပေးခဲ့ကြပါတယ်။သူတို့နှစ်ဦးကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဒီဇင်ဘာလအထိအ
ဒီနေ့ကတော့ဒီနေ့ပုံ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 ကတ
ချစ်သူတရန်နှစ်နှစ်အကြာမှာလမ်းခွဲခဲ့ရလေဖြစ်ပါတယ်။ 2023年マシラマロメンミプロインチャーマンがタイナメジイソロトントゥビーネデイネビーソレデリネチャッケバリエリデリンガアマンピッピロガイアゲンシュニバガレパブリックをチャピャケバリ Tom Tubi Gayagenshin, or Biro, Rabat U Pite, Tom Tubi, or Plain Tomato Gushining Evari, Dua, Natana Sanakunega, Senita Dregere, Tipuza, Zalandrega, Mendami, Pran Canarane, Lanquake to Lepia Bari, Singer a Pit, Tamla Kenta Bianama, Pline, Tetaketa, Lepia Bari, Druna Ua, Instagram, Zone Reboni, Matakana, Deli Shivari, Matadiginga, Nangenta Kio, Dudu Twaketa Biro, Nauda, Adudu Pioshin. ဆိုအချိန်လေးကုန်ဆုံးခဲ့ကြပါတယ်။ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တာကတော့လိန်တူချစ်သူကောင်းမလေးနဲ့လမ်းခွဲပြီးတဲ့နောက်မှာအချစ်သက်တွေ့နေပြီဖြစ်တဲ့ Time and Me Prime Chairman အကြောင်းပဲဖြစ်ပါတယ်။နောက်နေ့ဒီမှာလဲတခြားစိတ်ဝင်စားစရာကောင်းတဲ့အာရှဆယ်လီဘရတီတွေရဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါမို့ကျွန်တော်ရဲ့ page လေးကို like and follow ပြုလုပ်ပြီးတော့အားပေးခဲ့ကြပါအောင်ရှင်။တန်ရလာပေါ